下来。哦，说话搞点乱不嘛，你叫不来。天有雷龙，立马变个回来。门那路堵，小马不背，真那路大发言，背过多么累，俺爹为我引山拉多少路，毛毛那可以，毛毛可以来客妈妈个，毛可以来嘛啦。အားလုံးပဲမင်္ဂလာပါရှင် The Voice မြန်မာရဲ့ညခေါရောင်းကနေကြိုဆိုပါရစေ။ပေးတဲ့ဒီအားလုံးကကြိုက်တယ်ဆိုရင်တော့ Like, Share and Subscribe လုပ်ဖို့အတွက်အားလုံးဖိတ်ခေါ်ပါရစေ။